Yedurochin, Ega Maha Panita, Mogon Fiaro Piaji, Nasekoneye, Nala, Chocet Kunirin, Hojaro Mudo, Yara Yahan a John Pu, Wilana Nupatana Chupwani, Piaro, Matin Sao Nga, Samina Piako. Why do you got a name and they run you go? I am you, Peter Gallery, who do water, India. Now, my little and yellow, a young guardian, yeah. Marani Bonai, Porter, I see there, missing my banana, Varigoma, Sudo Chica, Sudo Gomia Chicaja, Tanamia Chicaja, United Chicaja, Qua, Cinema, Horizon. ดูราชิกะดูราวงศิกะยามะสระตะโบจะโกโกระญาณเนี่ยโพธิยมุยาตมนามะเทียนจะบาเรดูราวงศิกะนี้ดินาเรอโลกังกงนี้ยะจะมาสังฆาระเยเสียนเสร็จซ้อมแล้วปริยะไอ้ปริยะที่กูเปล่าจะนั้นเปล่าสมมาเรดูรอเรได้ปัญญาจีฤทธิ์กูศิกะยามะสุทาดูราชิกะ ပြီးတော့မှာသူပြောတဲ့တရားကနာယဝမယ်ဆိုသူတော်ရှိကမြတ်တရားနာတရားနဲ့နာကြရတယ်နော်မရှိကဘဲနဲ့လည်းဟိုကပြောမှမဟုတ်တော့ဒီပြောမှလည်းနာရမှာဖြစ်ပြီးတကယ်လားနေတော့သူတော်ရှိကမြတ်တရားနာပြီးတော့မှာတကယ်ဓမ္မတွေကခန္ဓာကိုယ်ကရှိတိပြည့်နေတဲ့ဓမ္မတွေကိုလွန်စွာအားထုတ်ဘာအားထုတ်ရမှာလဲဆိုတော့နာနဲ့ယုတ်ကို นันเตยยุคเตยรู้ธรรมะนี่จุษาได้มั้ยนะนันเตยဖြစ်ไปยุคเตยဖြစ်ไปเตโกมีอย่างจุษาได้มั้ยだจากสุรศีกะญัตติยานะล้นซัวอุทุนันเนยุคผิดชุญญัญญ์อ๋อผิดไปเสร็จแต่มาก็คันธ์อะไรสิบาแล้วสรเอามีอย่างที่อะไรสิงห์อ่ะมาเป็นไม่อยากจอง ဒါကမှမညာပုံညာကြံလို့ရှင်ဒီငါးပါးပြည့်စုံရမယ်လို့ဟောတာနော်သူရောရှိကမြတ်တရားနာလွန်စွာအထုနာမည်ယုတ်ကိုဖြစ်ချုပ်ညာဉ္ဇဉ်ဤငါးဟံမှန်ပင်မဲ့ရကြောင်းသူရောရှိကမြတ်တရားနာလွန်စွာရှိက အလုံးစွာအထုနာမည်ယုတ်ကိုရှိချုပ်ညာမြင်ဤငါးရံမှန်ပင်မဲ့ရကြောင်းသူရောရှိကမြတ်တရားနာလွန်စွာအထုနာမည်ယုတ်ကိုရှိချုပ်ညာမြင်ဤငါးရံမှန်ပင်မဲ့ရကြောင်း ပါလောက်ပါကြရပါနောက်နေတဲ့ဒီလိုပြောသွားလို့ရှင်ဘုခမောင်ရပါလိမ့်မယ်နော်ဒါလေးဒကာဓမ္မတွေရတဲ့ပုဂ္ဂိုလ်တွေရကြပေါ့မရတဲ့ပုဂ္ဂိုလ်တွေနောက်ရသေးကြတော့ပိုင်းရဆိုင်ရရင်ပေါ့အော်ဒါပြန်မဉဏ်ဘုံညာဆိုတဲ့မိဘအာရုံပြုနိုင်တဲ့ဉာဏ်ရကြလို့ရှင်ဖြင့်သူတော်ကောင်းသိကြရမယ်ဆိုတာတင့်နံပါတ်ပေါ့ဗျာမြတ်တရားနာရမယ်ဆိုတာက ဘုရားအထုံးဆိုတော့ဝရိယဆက်ရမယ်ဆိုတာကနာနဲ့ယုတ်ကိုဖြစ်ချုပ်ညာဉာဏ်ကနာနဲ့ယုတ်ကိုခန္ဓာကိုယ်တော့မှာဖြစ်နေချုပ်ပဲရှိပါတယ်တဲ့အဲ့ဒီ၅ပါးရလို့ရှင်းပြအမှန်မဲ့ရမှာပါပဲဖွေရမှာပါပဲဆိုတော့ဒကာဓမ္မတွေမှတ်ထားဖို့နော်အဲ့ဒါမာရဏိဘုံကြီးကတပည့်တော်ဘုရားမဉဏ်ဘုံညာရကြည်ရုံဘုရားဆိုတော့အိုးကဲလို့မရသေးဘူးကွာ မင်းသူတော်ကောင်းသိကောင်းကွာတရားနာအောင်ကွာအထုံးကွာအပြည့်စုံတဲ့ဉာဏ်အထုံးကွာဆိုတော့ဘုရားကမပေးနိုင်ဘူးကိုယ်တိုင်နီးတာပေးနိုင်တယ်ကိုယ်တိုင်လုပ်ယူရပါဆိုတာကသဘောကျကြဘုရားကပေးနိုင်လားနီးတာပေးလားကိုယ်တိုင်အထုံးယူရပါလားဘုရားကကနီးပေးကိုယ်တော်ကြီးဆိုတော့ဗာဒတိတိသတ္တာဆိုတဲ့အတိုင်း သုံးမှတ်တန်တဲ့တတ်တာပဲရှိပါတယ်တဲ့နိလန့်တွေကိုလက်ယူရမှာကတော့ဒကာကကိုရင်အားထုတ်ရတယ်သဘောကျတယ်ဒါပြန်ခဏရပြောရတဲ့ဒကာဓမ္မတို့သူရစိတ်ကစရာကူအားလုံးသူရကောင်းတရား
ကျိုးစားနေတဲ့ပုဂ္ဂိုလ်ကဘုံစိတ်ကကြရမယ်ဆိုတဲ့အသေးပဲပါတယ်တရားတွေကနာရမယ်ဆိုတဲ့အဲ့ဒီတရားတွေကိုယ်တော်ရရတရားတော်မှာဒီညနှံပြတရားတွေနားလေနော်နားရင်းနဲ့နားနေတော့မပြီးသေးဘူးကိုယ်ကဝရိယစိုက်ပြီးဒီကာလအထုဝါလုံးမှာအဲ့ဒီကကကြရလို့ရှင်အားသာတဲ့နေတဲ့ဘာမှမမြင်ဘူးဆိုရင်လည်းဥက္ကမမရှိသေးဘူးပေါ့ဗျာ ชุบญาณเนี่ยน่ะขึ้นในชุบเลยเนี่ยมันจี้เอาเออเนี่ยเลยสิธรรมะนี่บาไม่ปูเนี่ยတော့ปุพพะบาก็ไม่กูยะดิปุพพะบาก็ไม่กูยะเลยสิเนี่ยระบุเนี่ยไม่ปิสสะบาก็เสร็จนั่งเนี่ยธรรมะรู้บาไม่ยะเสียไม่ใช่บาวุสุดาเอาไม่ได้บาดิไม่ยะเลยสิเนี่ยทุกข์ไตรในนิพพานนี้ก็ไม่เคยเกณฑ์เนี่ย ဒုက္ခကတိနိဗ္ဗာန်ဆိုတာကြီးရောက်ရရတယ်ဆိုတဲ့ဥစ္စာပြန်ဘာမှသံသရာမရှိဘဲနဲ့ယောဇာပြပါဆိုတာကိုတိုက်တွန်းရပြန်တဲ့ခိုင်းပါဖြင့်အာဒယမှာပါတော့လို့မေးတဲ့ခါကျတော့ဂရမတို့အရင်တည်းမပြန်ပြီးဘာလဘာဏိကသုတ်ကိုပြန်ချင်းတာပေါ့နော်ဒီဘက်ကဝိဇ္ဇာသင်္ခါရ ဝိဇ္ဇာပြေရှာသင်္ခါရဆိုတဲ့အဲ့ဒီသင်္ခါရကအဝိဇ္ဇာဆိုတာမသိမှုသင်္ခါရဆိုတာပြည့်ပြည့်မှုပေါ့ဗျာအဲ့ဒီပြည့်ပြည့်မှုတရားတွေကြောင့်ဂရမတို့ဝိညာဉ်နဲ့ဥပ္ပလာနဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်ဦးတာဟုတ်ပါဘူးဒါဖြင့်ဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးပေါ်တယ်ဆိုတော့ရှင်းလင်းနေပြီရှင်းလင်းပြီးဒီကရာနေတော့ ဒီမှာလည်းဒီမှာပါသူတော်လေးဆိုပြီးကြတော့ဘုရားရှင်ကရမေကြီးကမေးတဲ့ခါကျတော့ရန်ဒီကမဖြေတော့လို့ငါပြောပြပါမယ်ကွာသူပြောပြတယ်ကဒီမှာကြတော့ဘာတဲ့ဒုက္ခချုပ်ချောင်းအာမခုဘူးကွာအဝိဇ္ဇာနဲ့တဏှာပဲဘူးဆိုတော့ဒီမှာကြတော့ကိုယ်ခန္ဓာကြီးကိုဒုက္ခသစ္စာလို့မသိဘူးမသိတော့ခင်တယ်မခင်မေဘူးလားမခင်တော့ဝိဇ္ဇာသင်္ခါရပြန်မလာဘူး ဝိဇ္ဇာသနာပြန်လာတော့ဝိဇ္ဇာသင်္ခါရပြန်လာတော့သူတို့ပါပဲသူတို့ကပြန်လာလို့ရှိရင်တရားဓမ္မတို့သူတို့ဆုံးတန်းတယ်သူတို့အလုပ်လုပ်နေမယ်ဆိုတာညံ့လို့လို့သေးလားမှန်ပါဗျာအဲ့တော့ဘာလာပြက်လာမလဲဆိုတာသတိထားလိုက်ကြပါဦးခန္ဓာ၅ပါးလာဆိုဩဒီပုဂ္ဂိုလ်ကြီးကတော့သတိရှိရင်ဖြင့်ဝိဇ္ဇာသင်္ခါရကြောင့်ဒုက္ခသစ္စာခန္ဓာ၅ပါးကြီးဖြစ်ပါတယ် ဒုက္ခသစ္စာလို့ရတာကြီးမသိပြန်မသိပြန်လို့ခင်ဗျားဆိုတော့ဘောကတနာလေးကလာလိုက်ပြန်တယ်ဒုက္ခတွေလာတဲ့အတွက်ဝိဇ္ဇာသင်္ခါရပြန်ဖြစ်ပြီးဒီကရာနောက်ခန္ဓာ၅ပါးနဝခန္ဓာ၅ပါးပေါ်လာဦးတယ်ဘာသစ္စာကြီးပါလဲဩော်ဒါဖြင့်ဒုက္ခသစ္စာရှိရတယ်ဒုက္ခသစ္စာကိုဒုက္ခသစ္စာမသိတာနဲ့ဒုက္ခသစ္စာပြန်ရတယ် တော့ကြာနဂေါဒုက္ခနာကြီးကအဲ့ဒါဒုက္ခသစ္စာမသိလို့ခင်မြန်ရောဗျာမသိလို့မခင်ဘူးလားခင်မြန်တော့သေပြီးရှားမယ်လေဘာပြန်ရပါဩော်ဒါဖြင့်ဒီကနာကြီးကလည်းဒုက္ခသစ္စာဇာတိစရာမရဏရောက်လာကြီးကလည်းဒုက္ခသစ္စာတော့ဇာတိစရာဗျာတိမရဏတော့ အော်ဒါကြောင့်လူမင်္ဂလာတဲ့ကြာကနာတဲ့ဒုက္ခတွေကလာပြီးကာလဒုက္ခပဲပြန်ရဒုက္ခတွေကလာပြီးတော့ဒုက္ခပဲပြန်ရတယ်ဆိုတော့အများဆုံးများဖွဲ့သေးတာဒါဖြင့်ဒကာရမတွေယခုလိုကျုံကြိုက်တဲ့ချိန်သာကနာတော်ကြီးကလည်းဝါဝါပြီးကာလနေတဲ့ချိန်သာကနာတော်ကြီးကလည်း အမျိုးမျိုးပုံမကိုဆန်းနိုင်တဲ့ကရွက်ဆောင်ပြီးအပိတ်နေကြတဲ့အချိန်မှာဒကာရမတွေကဘုရားကိုနင်းတာတွေခံပြီးကြတာလုံးမယူကြတော့ဘူးဆိုရင်ဝိဇ္ဇာတဏှာပဲပြန်လာမှာဒါဖြင့်လူမရလူမလမ်းမောက်သွားပြန်တယ်ဆိုလို့ရှိရင်မလိုဘူးပေါ့ဗျာဒါကြောင့်ဘုန်းကြီးတို့ဒကာရမတွေလူမနဲ့လူတွေမှာဘာထူးဆုံးဆိုတော့ဒီနေရာမှာထူးပလိုက်ပါဒီနေရာမက္ကဒီမှာစရိယာကျင့်ဆိုတဲ့၅ခုပြန်သွားလိုက် ပြန်သွားလိုက်တဲ့အခါကျလို့ရှိရင်ဒီဝိဇ္ဇာတဏှာကမချုပ်ဘူးလားချုပ်တယ်ဆိုတော့နောက်ခန္ဓာ၅ပါးရသေးရလားဒါကြောင့်တဲ့လူမနဲ့လူတွေမှာဘာထူးတော့ဆိုတော့လူမကခန္ဓာနောက်ကရောက်တဲ့ခန္ဓာနောက်ကဝိဇ္ဇာတဏှာလိုက်
ဥပဒနာညာနေလိုက်တာဥက္ကမံပါလိုက်တာဥပဒနာညာနေလဲပြီးတကယ်လာတဲ့အတွက်ဒါကမှတော့ခန္ဓာဆုံးတော့ခန္ဓာကဘာသစ္စာအော်ဒုက္ခသစ္စာကြီးဆုံးသွားတယ်ဆိုလို့ရှိရင်ဒုက္ခအေးသွားတာဒုက္ခငြိမ့်သွားတာပဲဆိုတာနိဗ္ဗာန်ပါပဲရှင်းကြပြီအဲဒါဖြင့် မက္ကဗျမစရိယာကျင့်ကိုကျင့်ကြပါစို့လူတွေမှာပြအောင်နော်လူတွေမှာပြအောင်ပါလို့ကြရမယ်မက္ကဗျမစရိယာကျင့်ဆိုတာတော့ရဝါတို့ပါလို့ကြရမယ်ကျင့်ရလိမ့်မယ်မက္ကဗျမစရိယာကျင့်ဆိုတာပါလို့ရမှာလို့ပါလိမ့်အော်ကျင့်ကြံကြုတ်အတရမှာအလုပ်ကြီးတစ်ခုပါလားဆိုတာပေါ်လာကြဒါမင်းဒါက မကငါးပါးပဲထားလိုက်ပါတော့ဒီဘက်ကခန္ဓာငါးပါးခန္ဓာငါးပါးဤပရိစ္ဆေသမုပ္ပါဒဝိဇာသင်္ခါရကြောင့်ခန္ဓာငါးပါးပေါင်းတာဖြစ်လာတယ်နော်ဝိဇာသင်္ခါရကြောင့်ဝိညာဉ်နာယကလနာဖတ်တာဝေဒနာတွေလာမဖြစ်တာဘူးအဲ့ဒါကိုဒကာဓမ္မတွေအောဝိညာဉ်နာယကလနာဖတ်တာဝေဒနာကတခြားခန္ဓာငါးပါးကတခြားလို့အောင်းဝင်နေတဲ့ကသူတို့ကခန္ဓာငါးပါးပဲ ဒါပြန်ခန္ဓာငါးပါးကိုဒကာဓမ္မတွေသိပါဘူးနော်အခုတရားနာနေတာဘုရားလိမ့်ဆုံးအော်ယောက်ျားလေးလားမိန်းမလေးလားလို့မေးလိုက်ရင်ဘယ်နဲ့ဖြေကြပါအော်ဟုတ်ပြီဒကာဓမ္မတို့ခန္ဓာငါးပါးခန္ဓာငါးပါးလို့သိပြီဒကာလားနေတဲ့အတွက်ငါသူတို့ကယောက်ျားမိန်းမလေးတော့မဟုတ်တော့ဘူးသိပြီစံနေနော်ဒီကံကငါးပါးကမိုးပေါ်ကြတာဒကာဓမ္မတို့ဝိဇ္ဇာသင်္ခါရကဒီတောင်လိုက်တာလား ဒါပြဝိဇ္ဇာသင်္ခါရကဒီတောင်လိုက်လို့ခန္ဓာငါးပါးဖြစ်ပါတယ်ဆိုတာသိလိုက်တဲ့ခါကျတော့ဘောဝကြလားမဟုတ်ပါဘူးဘုရားပန်းနေတာလည်းမဟုတ်ပါဘူးဆိုတော့ဝိသိကိစ္စတွေကိုစံတော်ဘူးလားဒါပြဝိသိကိစ္စစံပြီးခန္ဓာငါးပါးဖြစ်လာတာဟုတ်သိနေပြီဆိုတော့ဒိဋ္ဌိကစံတယ်အလိုလိုဖြစ်တာဖန်ခြင်းလို့ဖြစ်တာဟုတ်သေးရဲ့လားအဲ့ဒါသိလိုက်တဲ့ဝိသိကိစ္စပဲနေတယ်။အဲဝိသိကိစ္စဉာဏ်မိတ္တကာလသွားတော့အော်ဝိသိကိစ္စကိုညာတော့ပြင်ညာဖြင့်စင်သွားပြီသိမှုနဲ့ပဲလိုက်တာစင်သွားပြီဆိုတော့မှတ်လိုက်တာကိုတခါကြည့်တဲ့ကောင်နဲ့ဒီဝိဇ္ဇာသင်္ခါရကရောက်ကြတယ်လုံးလိုက်ကြလားမင်းမာရင်းကတည်တောင်းလိုက်ကြလားလို့မေးတော့ဗာရင်းကတွေ့ရခန္ဓာငါးပါးပဲတွေ့ရတယ်ဆိုတော့အော်ဒီတရားတော်ဘယ်လိုမှာဗာရင်းကပေါ်နေပါလိမ့်ခန္ဓာငါးပါးပေါ်နေ အော်ဒါပြန်ဒီကံငါးပါးကိုယ်တရားဓမ္မတွေရှင်းလိုက်ကြရှင်းလိုက်ကြအောင်လို့ဆိုတော့ခန္ဓာငါးပါးဆိုတာနမခန္ဓာကလေးပါးဒီဘက်ခန္ဓာကတပါးတည်းဆိုယုံနာဖြစ်သွားဘယ်လိုနာဖြစ်သွားယုံနာပဲဖြစ်သွားတယ်ဆိုတာခန္ဓာငါးပါးရှင်းလိုက်ရှင်းလိုက်တဲ့အခါဘာဖြစ်သွားပါလဲယုံနာပဲဖြစ်သွားတယ်ဆိုတာသိကြဘူးလားအဲ့ဒီယုံနာကိုမှ ဒကာဓမ္မတို့ဒီကားတွေဆိုလို့ရှိရင်ဖြင့်ရှားကြအောင်လို့ချုံးလိုက်ကြအောင်လို့ဆိုလို့ရှိရင်ဖြင့်ဒါပဲသင်္ကာရအနိစ္စာ။အော်အနိစ္စကလုံးကြံတော့။ဘာကြံတော့။အော်ချုံးလိုက်တော့အနိစ္စကလုံးကြံတော့ဒကာဓမ္မကအနိစ္စဆိုတာဟုတ်တော့အဘာဝတ္တနာအနိစ္စလို့ပြောတဲ့အတွက်ဒကာကြံရေးထားတဲ့အတွက်မှန်မှန်တဲ့အတွက်ဖြစ်ပြီးမရှိတာလေးပေါ့ဗျာ။ဒါဖြင့်ဖြစ်ပြီးမရှိတာဆိုတော့ဖြစ်ပြပေါ
ကြတော့ဘာလေးတခုတည်းလာတွေ့အနိစ္စဖြစ်တဲ့တခုညာမာလို့ဖြစ်ပဲနော်ဘာလေးလို့အနိစ္စဒါပဲလာတွေ့တာတခါကြအဲ့ဒါတရားတွေကလည်းဒီငါယုံနာကဒေကောတဲ့သတိပ္ပံ၄ပါးနဲ့ဝေဘာနဲ့ကြခါကြလို့ရှိရင်ယုတ်ကာနုပါဒနာဝေဒနာရောဝေဒနာနုပါဒနာစိတ်ကစိတ်တန်နုပါဒနာဉာဏ်နဲ့နှခုက ธรรมานุปัสสนาฤทธิ์เนี่ยตริปัญญาฤทธิ์ก็งวนแล้วอ่ะเอ้ตริปัญญาฤทธิ์ก็งวนไปได้กาลแล้วก็พุทธิยะสกาธรรมะฤทธิ์โหญาณแท้ๆเนี่ยตนาญาณได้ปกติที่แท้ป่าวมาอู้เนี่ยไม่ป่าวไปอู้ล่ะเอ้ยแกก็ญาณแท้ๆเนี่ยตนาญาณได้ปกติเนี่ยจ้ะတော့เอ้ตะกระเสียมาวาเตราเสียก็ သမောတရာဆရာကလည်းဟေးဉာဏ်သက်တဲ့ဇနာမြဲဝေဒနာနုပါဒနာပေးလိုက်ပါကွာ။ဘာပေးရ။ဒါဖြင့်သတိပ္ပံ၄ပါးတည်းက၄ပါး၄ပါး
Yang dia yang dia, yang berulang setiap hari.
ဘာမှမေးကြမရှိတော့ဘူးသဘောပါကြရဲ့လား
ကဲဒီကရမရီနတ်ပြင်းများဒီကရမရီထိတ်ကြလို့ဒီကနတ်ပြင်းများအပြောကျူးတာနဲ့ခန္ဓာပါပြောက်သွားသူကဝင်လာတတ်ချိုက်တပည့်ကြတယ်တကယ်လူပြင်းမှာရရှိပါတယ်အပြောလွန်နာနဲ့သေးပြီမရှိကြဘူးဘောဝင်လာကြလိုက်တာတကယ်လဲအဲသူတို့မုန်းမေးပြီးသေးသွားတကားဆိုတော့ဥပ္ပခဝင်လာတတ်ချိုက် ဘောကြဒါပြန်တရားဓမ္မတွေဘုရင့်လက်ကြောင့်မှာကောင်းခြင်းပြီးသေးရတယ်ကွာများပါလေအခုဘောတရားဓမ္မတွေဝေဒနာကင်းကြရလားဝေဒနာမကင်းဘူးဒုက္ခမရှိဒုက္ခရှိတယ်ဒုက္ခမရှိဥပ္ပခါရှိတယ်ဆိုတာသိကြလားသိပါဘူးအင်းဘုရင့်ကဒုရုနေကြပါလေသေမဲနဲ့ဒုရုနေကြအားလုံးတရားတော်ဘုရင့်ကဒုရုနေရ အော်ဒီကြရတဲ့သင်္မဲမမသိတော့ဥက္ကမောင်ခက်လိုက်တာနေရတာကဒါပြင်တရားဓမ္မတို့ခင်ဗျားတို့ကလည်းသင်္မဲရှိရတယ်မှာသင်္မဲမသိတော့ပါဘူးဆိုလို့ရှိရင်တည်ကြီးတဲ့ဝိဇ္ဇာပါလားဆိုတာပဲပြောဖို့ရှိတော့တာပဲသဘောပါကြသင်္မဲနဲ့တည်းရှိပါလိမ့်ဘယ်အချိန်များကိုလွတ်ပါလိမ့်မလို့ဒါကြောင့်ခင်ဗျားက ဘောဝေဒနာပရိညာယဒိဋ္ဌိရမေအနာကဝေဒနာများပင်မဲရလို့ပိုင်ပိုင်ခြားခြားနှိပ်စက်တတ်တဲ့တရားလို့ကိစ္စဉာဏ်နဲ့များသိမယ်ဆိုလို့ရှိရင်ကွာဒိဋ္ဌိရမေအနာကဝမျက်မှောက်နဲ့ကိုအာကောကင်းပါရတယ်မင်းတို့သူ့ကိုပင်မဲရလို့များသိသေးခြားခြားသိပြီးတကားကဒါနှိပ်စက်တတ်တဲ့တရားရလို့အမှန်များသိကြမယ်ဆိုလို့ရှိရင်ပညာသိနဲ့မသိဘဲနဲ့ပညာသိနဲ့သိကြမယ်ဆိုလို့ရှိရင်ဖြင့် ဒိဋ္ဌရမေအနာကဝယခုဘဝနဲ့အာသောကင်းပါလိမ့်မကွာကာယကဝေဒာဓမ္မသောကာယကခန္ဓာကိုယ်ဝေဒာသေးဒီမှနောက်ကလာနဲ့ဓမ္မတော့နိဗ္ဗာန်၌တည်သည်ဟောတိရှိတပည့်ကြဝေဒနာကိုခင်ဗျားတို့သင်္မဲလို့နှိပ်စက်တတ်တဲ့တရားလို့အမှန်များသိမယ်ဆိုလို့ရှိရင်အခုအာသောကင်းပါရဲ့တပည့်ကြဒိဋ္ဌရမေအနာကဝ ကာယကခန္ဓာကိုယ်ဝေဒရယခုဝသည်သည်ရှားမဲ့၌ဓမ္မသောနိဗ္ဗာန်၌ရှိသည်တခါနိဗ္ဗာန်ရောက်ပါတော့ဝေဒကူသရယနာပုဂ္ဂိုလ်သည်သင်္ချံဘုဒ္ဓဇင်သောရေသက်ကိုသောဝေဒနာဝိညာယဒိဋ္ဌရမေကာယကဝေဒသင်္ချံနောပေသည်နောပေသည် ဝေဒကူသောဝေဒကူဖျားနာပုဂ္ဂိုလ်သင်္ချံဘုဒ္ဓဇင်သောရေသက်ကိုနောပေသည်နောက်ဝေသည်မရောက်ပါဘူးကွာဒါတန်ရောက်ပါဘူးဝေဒနာတန်ရောက်ပါဠိတော်မှာလာပါတယ်သဘောကျဝေဒနာသူသားရောက်ကြလို့ပိုင်ပိုင်နိုင်နိုင်သိလို့ရှိရင်မင်းတို့အာဘောကုန်ပါဘူးဥက္ကမံတဲကောင်းပါလားဝေဒနာဟုသူသားရောက်ကြလို့ကိစ္စညာနဲ့ပိုင်ပိုင်နိုင်နိုင်သိလို့ရှိရင်ပြန်ပါပြည့်တယ် အာဘောကုန်တယ်တဲ့ဒီဥစ္စာတရားဓမ္မလေးတန်ကိုတမ်းမိရနိုင်တယ်ဆိုတဲ့အဓိပ္ပာယ်ကြောက်ဘုရားရှင်ကိုရုဏာကြီးခေါ်တော်မူတာနော်သောဝေဒနာပရိညာယဒိဋ္ဌရမေအနာကဝါကာယကဝေဒာဓမ္မသောသင်္ချံနောပေသည့်ဝေဒကုဆိုတော့သူ့ကိုဒုက္ခသစ္စာပိုင်ပိုင်နေနေသိဖို့တရားဓမ္မတွေယနေ့ပြောရအောင်မယ် ဒီလိုသိပြီလို့ရှင်ပြဘာမှမပူပါနဲ့တော့တဲ့အာသောကင်းပါလိမ့်မယ်ဟုတ်လဲဟုတ်ပြီသားပဲဒကာဓမ္မတို့ရတယ်ပါဠိနဲ့ပဲဘုန်းကြီးကိုကပြလိုက်ပါမယ်ဆိုတော့ဝေဒနာနိရောဓဥစ္စမောင်းတို့ဆိုကြလားဝေဒနာနိရောဓဟောဒနာနိရောဓဆိုတာကာမဘဝလို့ချုပ်သွားကာမဘဝဆိုတဲ့လောဘဘဝဘဝဆိုတဲ့ဘုံတက်နေဆိုတဲ့လောဘဘဝဒိဋ္ဌဘဝဆိုတဲ့လောဘနဲ့သာဇာတာဖြစ်နေတာပေါ့ အခုလေဒီဒိဋ္ဌိနဲ့သာဇာတာဖြစ်နေတာမောဟဟောအာသောလေးပါးကိုဒကာဓမ္မတို့သူ့ကိုပိုင်ပိုင်နိုင်နေဝိသူ့ကိုချွတ်အောင်လုပ်နိုင်လို့ရှိရင်အာသောတရားလေးပါးနဲ့နောက်ပိုက်ထုတ်ပါတယ်ဆိုတာသိကြပါလားသိကြပါဘောဝေနာပရိညာယဒိဋ္ဌိရမေအနာကဝါဒိဋ္ဌဓမ္မကိုဘောဟာအာသောမရှိပါမယုံမဲလို့ယုတ်ကြည်သမားတဲ့ဝေဒနာကတခါနဲ့နောက်ဘောဓမ္မမလာဘူးနိရောဓပြောင်းထုတ်အောင်ဖြူကြည့်သမားဆိုတော
Then we bought
ဒါကဓမ္မတော့သနာကုန်ရောလည်းမချုပ်ဘူးလားသာမကနာဆိုတာလောဘဘဝကနာဆိုတာဒီတတ္တရာဒိဋ္ဌိနောက်ဝိဘဝကနာဆိုတာအုတ်ဆိုတာဒိဋ္ဌိဒါဒီပါရောချုပ်သူနာကဇာတာပြောတာမသိလို့ဒိဋ္ဌိဖြစ်နေတာဝိဇ္ဇာလည်းပါမသွားသေးဘူးလားအေးဒါကြောင့်သောဝေဒနာပရိညာယဒိဋ္ဌိရမေအနာသောကာယကပေဒါဓမ္မသောကာယကခန္ဓာဆိုပြီးဘေဒာပြည့်သည် ဒီတော့ကာလနာဒီတော့ကာလနဲ့ဓမ္မတော်နိဗ္ဗာန်နဲ့တည်သည်ဟောသည်ရှိဒကာဓမ္မကတော့သူ့ပိုင်ပိုင်နဲ့နဲ့ရှုစမ်းပါလို့ပြောလိုက်တယ်အရေးမကြီးဘူးလားကဲဒကာဓမ္မတော့အာသောကုန်ခြင်းဝေဒနာကုန်အောင်လုပ်ရလိမ့်မယ်အာသောကုန်ခြင်းဝေဒနာကုန်အောင်လုပ်ရလိမ့်မယ်ဆိုတာပေါ်ကြဒါကုန်အောင်လုပ်တဲ့ဤကိုဇာဘုန်းကြီးကဓမ္မတွေအားရှုနေနေတကွာ ပြရတော့မယ်ဆိုတဲ့ဥစ္စာကိုကြက်ကြက်ကြီးစက်ကြပြီတော့ဝေဒနာကသုံးမျိုးချုံးလိုက်တဲ့အခါကျလို့ရှိရင်ပြန်ဥက္ကမာရေးဖြစ်ပြပဲရှိမှာပါပဲဝေဒနာသုံးမျိုးချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတော့မယ်ဆိုတာမသေးကြဘူးလားဒါရင်ဒါပြန်ဒကာရမတို့ဝေဒနာကိုပဲရှုကြပါစို့ဆိုတဲ့အဓိပ္ပာယ်ဟောလိုက်နော် ဝေနာနောက်ကဓမ္မစရိယာအကျင့်လိုက်ကြသူဓမ္မစရိယာအကျင့်လိုက်ရလိမ့်မယ်ဆိုတဲ့အခါကျတော့ရှင်ဖြင့်တဲ့ဒုက္ခဝေနာတွေကဓမ္မတွေဖတ်ပြောတယ်လို့အောင်းနေမနေနဲ့မသိတဲ့ပုဂ္ဂိုလ်တွေတော့မှဖတ်ပြောတာကြောင့်သိရင်မရှိဘူးနော်မျက်လုံးမြင်တဲ့အခါမြင်တယ်ဆိုရင်ဘာဝေနာပေါ်လို့ အဲ့ဒါနောက်ကဓမ္မတွေပြေချာမှတော့နော်ရှုစရာမရှိဘဲနေမှာဆိုတယ်မျက်လုံးနဲ့ဖွားလိုက်လို့မြင်လိုက်ရင်အဲမြင်တဲ့သဘောတွေကဥပ္ပခဝေနာပဲဥပ္ပခကတံသက္ကဝိညာဏံပဲသဘောကျလားမြင်တယ်ဆိုလို့ရှိရင်ဘုရားပြေချာမဟုတ်ဘူးဒီကဓမ္မတွေဥပ္ပခဝေနာဖြစ်တယ်လို့မှတ်လိုက်ပြီနာယဘာလို့ပြချောင်းငရမောပုဒ္ဒနာနာဘုဒ္ဒနာနာနာညီရနာနာနာပါဖြစ်တယ် လေဘာမှသူရဲ့ဆက်ဆက်ဖန်တာဆက်ဆက်ဖန်တာဆက်ဆက်အဲအော်ဒီနေရာတွေကသူပေါ်တဲ့နေရာတွေပဲသူပေါ်တဲ့နေရာမှာသူသေးတဲ့နေရာလို့မှတ်လိုက်တော့သူပေါ်တဲ့နေရာအော်ဒါဖြင့်ရှုရလေးဌာနတွေ့တယ်ဒါဘယ်ဝေဒနာပါလိမ့်မယ်အော်ဥပ္ပခဝေဒနာရှုရမယ့်နေရာကလေးဌာနပါလားလို့မှတ်တော့ လေးကံကတပြိုင်နက်ပေါ်မှာကတခုပြီးမှတခုပေါ်မှာပါဘာကြောင့်တခုလေးရှိရမှာဖြစ်ပြီးဒီကာလနေတော့ဒကာရမတို့ဝန်လေးစီရရှိကြပါဘောရင်တော့တကယ်ကိုဒုက္ခသာကံကာဝိညာဏဒုက္ခသာကံကာဝိညာဏလို့ဘုရားသခင်ကိုရုဏာကြီးကဟောသင်းကြားရှင်တို့ဓာတုကလည်းဘုရားဟောတော်မူရသည်ကြည့်ပြီးရေးထားပြန်တော့ကိုယ်ပေါ်ကြတော့သံသာယံဘာဝေနာ အဲနာရကျင်တဲ့ကြိုက်တဲ့ခဲတဲ့ဆိုရင်အဲကိုယ်ကိုယ်ကကြတော့ဒုက္ခဒုက္ခနှစ်ခုပေါ်ပါတယ်ဒုက္ခပေါ်ရင်လည်းဒုက္ခကိုဒီနေရာပေါ်ဒီနေရာဖြစ်ဖြစ်ရှိပါဒုက္ခပေါ်ရင်ဟောအော်ဒါကဒုက္ခဝေဒနာလည်းရှိတတ်ပြီဒုက္ခဝေဒနာဥပ္ပခဝေဒနာလေးခုပေါ်အဲ့ဒါကပြင်ပဲ့ဧည့်သည်ရှိတတ်ပါပြီပြင်ပဲ့ဧည့်သည်၆ရောက်ရှိတတ်ပါပြီ အကျွမ်းရယ်လေးလိုက်ကြပါဦးခမောင်တို့ဥစ္စာရင်တော့အကျွမ်းရယ်လိုက်ပါဦးနော်အကျွမ်းကြတဲ့ခါကျတော့ငွေလေးပါတွေတောင်းရတဲ့ခါကျတော့ဒကာရမတို့အရှင်ပြေတဲ့ခါကျတော့ဝန်းနဲ့သောမနာသဝေနာပေါ်အဲ့ဒီသောမနာသဝေနာပေါ်တယ်လားအဲ့ဒီရောက်သူပေါ်မှာပေါ်တဲ့ဒီနေရာမှာညာလက်ပြီးဒီကါလာဖြစ်ဖြစ်ရှိရတယ်ဒါကတော့ဘုရားဟိုကျောင်းမှာမြင်ရဘူးဆိုလို့ရှိရင်ဝန်းနဲ့မှာသောမနာသဝေနာ
ဒါကြတဲ့ကြာတာဒါရင်ရမရမဆိုတာကမ္မတကားပဲ။ညာကျန်တဲ့ရမရမရကျန်တဲ့ဒီမှာကမ္မတကားပဲဆိုပြီးဆိုင်နေကြခါကောင်းပါဘူး။အဲကမ္မတကားဆိုင်နေတဲ့ခါကျတော့ဝန်းထဲမှာဥပ္ပခဝိညာဉ်ပေါ်တယ်။ရှင်းကြလား။ဒါအားလုံးကငဲ့ငယ်ပြောနေတယ်နော်။နားလည်ပြီးသားပုဂ္ဂိုလ်ရဲ့ဘုန်းကြီးတက်လာပြန်ပြီလို့အောင်းမေမင်းနဲ့မလျော်သေးတဲ့ပုဂ္ဂိုလ်ရဲ့ဒီထဲမှာတော်များတယ်။ဒါကြပြန
When in the Yavari? Nanya, no? Come here. Look up on it, look up on it, and Yaga, Google Marisha, Wunya Marisha. One is a bonus of Jennifer, no? Who was a good house Jennifer? Look at that, who was a good house Jennifer? One is a good house Jennifer. Roger. ဒီနေရာလေးတွေလက်ရှုလိုက်တဲ့ခါကျတော့ဩဒုက္ခနဲ့ဒုက္ခကတကူလုံးမှာပေါ်ခြင်းရပေါ်ပါလားသံဃာခြေတိပြအရေးချုပ်ဆံလာကျန်နေနေရာကုန်းပေါ်တာပဲသံဃာမှာဒုံပေါ်ခြေတိပြမှာပေါ်အရေးချုပ်ခြေတိမှာဒုံမပေါ်ဘူးကျန်နေနေရာမှာဒုက္ခပေါ်ခြင်းလို့ရှိရင်လည်းပေါ်နိုင်နိုင်ကြည့်ပဲဒုက္ခပေါ်ရင်ဟောအဲသံဃာခြေတိပြအရေးချုပ်ကိုဆံလာပြီးဒီကလာအဲ့ဒီနေရာလေးတွေကိုပေါ်တဲ့နေရာလေ
Nana, we're not typical, Miamma, Megalipora, who?
ဝိပဿနာမှတ်ကပေါ်တော့ဝေဒနာနိရောဓသနာနိရောဓဆိုတော့သနာဒီမလာတဲ့နဲ့ချုပ်လာသေးလားဘာလို့မလာတဲ့ဆိုတော့ဒီရှုတဲ့ဉာဏ်ကဖြတ်ကနေစားထုတ်ပလိုက်ရှင်းကြအဲရှုတဲ့ဉာဏ်ကဖြတ်ကနေစားထုတ်လိုက်တဲ့အခါကျတော့ဒီကတော့ဝေဒနာကလည်းနိရောဓလည်းဖြစ်ပါရောဉာဏ်ကလည်းနိရောဓကိုလည်းမြင်လိုက်ပါရောဆိုတော့သနာဒီညာမှာမလာတဲ့နဲ့ချုပ်တော့ကြောင့်သနာနိရောဓရင်းမိသလားဘာနိရောဓလဲဒါပြန်ဟဲတော့ကဝေဒနာမရှိမှလို့ရှိရင်ဝေဒနာဖြစ်เสียတဏှာကြီးဖြစ်မှာဒုက္ခဝေဒနာဖြစ်เสียတော့ဥပ္ပခာဝေဒနာဖြစ်เสียမဲဆိုတော့ဓမ္မရတ္ထဆရာကအဲဒကာဓမ္မတွေမသိပြီဆိုမှပြန်အပေသွားကြောင်းကြီးဖြစ်နေတော့မဆုံးနိုင်ဘူးလားအဲဒါကြောင့်ဓမ္မရတ္ထဘောဘောတဏှာမနေလိုက်ပါနဲ့ဘုရားရှင်ကိုရမေကြီးကမှားချတယ်တဘောဝိခွေဝိခုဝီရိယသံသနာသာရီအယောင်မာကအနုပါဒံသိချာမာတာပဲဘိက္ခုယံတဲ့သတိရှိရှိသံဃာကပညာနဲ့ပြည့်စုံပြီးဖြစ်ဝီရိယနေကြပါကွာသတိပညာနဲ့နေကြကြပါကွာမင်းတို့ကုံပဲသွားကုမဆိုးလို့ပြောဦးလားဘုရားပြောတာလေဟိုအရွက်တည်းရမယ်ချစ်တို့ကသတိပညာတော့မထားနိုင်ဘူးမြင်ခင်မှာပဲမြင်မောင်းမှာပဲဆိုတော့ခင်ဗျားတို့ကဘုရားရွက်တည်းအဲသတောဘိက္ခုဘိက္ခုဝီရိယကိုဘိက္ခုရံတဲ့ဘိက္ခုသံဃာဘိက္ခုကြောက်ကြလို့ရှိရင်သတောသတိရှိဖြင့်ဝီရိယနေကြပါသံဃာတော့ပညာရှိသည်ဖြင့်သတိသာပြီးပညာနဲ့ရှုပြီးနေကြပါလို့ဘုရားကမှားဘူးလားအဲဒါသတိကထားရလားပညာနဲ့လည်းရှုရလားအိုးခင်ဗျားတို့မှာပြအတန်ကြောင့်မိုးကြီးပြတာတဲ့နာသည်အပေတော့ရပါဘူးဗျာမိုးကြီးပြတာကတခါသေးတာဥက္ကမောကဒီကဒီလိုဆုံးပါမလားတိုင်းတော်ပြင်ဒကာဓမ္မတို့တည်ကြီးစရာပြောပြီးဒီကရနေတာလို့အောင်းမေမနေပန်းတဲ့ဩတို့မျိုးမျိုးပုံပုံဖြစ်ဖြစ်ချင်းရှုခိုင်းတဲ့အိဗေပါလားလို့ဆိုတော့သိကြကြအဲဒါဖြင့်ရှုကြပါစို့တဲ့ဒကာဓမ္မတို့နားထဲမှာတက်ကနေခောက်လိုက်ကြားရင်ကလေးလေးဥပဲလို့ဩတဲ့တန်းကြားကြအမေလို့ခေါ်တဲ့တန်းကြားကြဟေရုံရင်သူမလားရှုလိုက်မလားဟုတ်ပါနော်တော့ကဲ့အတော်ကဲ့နေပြီခင်ဗျားတို့ကမောက်တာကြီးနှုတ်တဲ့နေတာကိုရခက်လိုက်တဲ့ဖြစ်ချင်းကအော်အမေတို့ခါလာလို့ချင်းကြားတဲ့ဗန်လေးရှုပြီးမှကြားတဲ့ဥပကဝေဒတယ်ဖြစ်ပြီးပြတ်ပါပေါ်လာရှုပြီးမှပဲထူးချင်လဲထူးတာပေါ့ဟုတ်ဘူးလားဒီလိုများကတစ်ခါများနေဘူးကြရလားတဲ့ရချတော့ပါလား။အမှန်တရားတော့လည်းဘယ်နဲ့ကြောင့်တော့ကြောက်ပါလိမ့်မယ်ဆိုအပေါ်သွားမှမဟုတ်ဘူး။ဒါတော့အမှန်တရားဆိုရမလဲဘူးလား။အေးဒါကြောင့်ခင်ဗျားတို့ဆိုရတာခပ်ပြုံးပြုံးနဲ့ဆိုတာနော်။လက်သေးလက်မောင်းတမ်းပြီးလက်မောင်းပြန်ပြင့်ပြီးတန်းတာမဟုတ်သေးဘူး။အဲ့ဒီဆုံးမျိုးမဟုတ်သေးဘူး။ပြုံးစိုးကရှိသေးတယ်။ပြုံးစိုးသဘောကျ။သူစိတ်ကရမဲလို့ခေါ်လိုက်တော့ဟောသားရခေါ်ချရတယ်ဆိုတော့ပြုံးမလား။ပြုံးလာပါရင်ဆိုတော့ခင်းတဲ့လောကသင်လာတော့ဖွင့်ချလိုက်တော့ဥပါဒါမဖြစ်ဘူးလားဘာဖြစ်ကံကသားလိုက်လိုက်တော့ကာယဝစီကံပေါ့ဖြင့်ဟောကံကဥပါဒါကံကတန်းဖက်မဖြစ်ဘူးလားအဲ့တော့ပဲယုံလို့ရပါမယုံလို့ရခြင်းနေပြီကိုသားတော့ကိုဒီလိုလောက်ပါပဲဆိုတော့ဒကာဓမ္မတို့သားကတော့မရဝေးလိမ့်မယ်ကိုကတော့မရောက်သည်ရောက်သွားရောက်ပြီအမြကိုမရောက်သည်ရောက်သွားတယ်မရောက်ဘူးလားအဲ့ဒါလေခင်ဗျားတို့ညာလက်ကိုသမဏံကောင်းပါလေဒါကြောင့်ဘုရားတခါတခါသုံးပါလေကနဲ့နဲ့နဲ့နားထောင်ကြပါကိုကိုသနာရင်ဒီလုံးလုံးသဘောကျလားဘယ်လိုမှားပါလိမ့်ကိုကိုသနာလို့ရှိရင်ဒီလုံးလုံးပါလို့သတိပြလိုက်ပါလေအခုကခင်ဗျားတို့ကိုကိုကိုသနာတဲ့အဓိပ္ပာယ်လားတဲ့မသိလို့ပဲမသနာတဲ့အဓိပ္ပာယ်လားသိပြန်တော့ဟောသိဉာဏ်တော်လည်းမသနာဘူးသိဉာဏ်တော်မလို့ဖြစ်ပေကိုရသိဉာဏ်တော်လည်းမသနာဘူးဆိုတော့ကဲနေသေးဒီကဓမ္မတို့ဥက္ကပါဘယ်ချိုချက်မရကျင်ချက်မရပါလားဝါဒနာဆိုတဲ့စက်တော့ခက်တယ်နော်ရှင်မဂ္ဂရာကြီးပဲရှင်သာရိပုတ္တရာရှင်မဂ္ဂရာတို့ဒီကဓမ္မတို့ချောင်းခုန်တယ်ဆိုတော့ကြားဘူးမှာပေါ့မကြားဘူးလားရဟနာဖြစ်ပြီးဒီကလာဘာလို့ချောင်းခုန်လို့ဝါဒနာမစွန့်နိုင်ဘူးရှင်းပြီလား
Thế kia lượt thì ra ra đâu.
Jai mongho dhira gara. Tapa jari no? Kato niya mu mei bhi te dhara ri gara. Oh, dhabiya dhikara maari. Kamiya rohu. Kya bhoi na tuya pita gala ku dhira brahma. Neja dhanya. Bhaarmi yeja saunja chungja re sara. Amna manta jya gaum niya gala. Sima chaya re luji. Sima chaya re luji. Tui mengko ji ne. Vela sama ye cha jang. ဒါကြမ်းမှာတို့ဘုန်းကြီးကလည်းဒါကြမ်းမှာတွေပေါ်မှာကဲယူဖို့ဆောင်တဲ့ဝတ္တရားရှိတဲ့တိုင်းကဲယူဖို့ဆောင်ပြီးဒီကာလသူဒီနိဗ္ဗာန်ကိုပို့နေတယ်သူကလည်းသူ့ဘောင်ကကြားလို့ဒါတို့ဘောဝဲရပါပဲဒါကြမ်းမှာတွေကလည်းဒီနေ့ယူရဲ့နဲ့ဒါတို့ဘောဝဲရဖမကြဘူးဝိနာသုမကြီးကဒါတွေဝဲမနေဘူးလားအဲ့ဒီတော့သူတို့ကမအူးခင်ညာကဥပ္ပါဒ် ဘုရားကမှာသေးကြတော့ဘုရားကမှာသေးကြတော့ကဲရာရည်ဝေနာဝေနာဒီမာတော့တတ်တတ်ပြီအတ္တကိုရဖြစ်ရည်သူကတတ်တကွာအဲ့တော့ရောပါနာမေးကြည့်မင်းကဒီလိုလုပ်ကွာမင်းကသူ့ပြန်တတ်သူ့တဲ့ဘုရားသူ့ပြန်တတ်ပါဒါပြန်သူကတတ်လို့သင်မလားသူ့ကိုကျွတ်ကတတ်မလား ပြောကြတော့လုံးလောက်ပါပြီ။မပြောရတော့လုံးလောက်ပါရင်တရားဓမ္မတို့ရှုမှသေးမှာတော့ဘုရားတတ်ကောင်းတယ်လို့သိတယ်ဇလုံးပဲခေါင်းကြီးဒီအမှန်တော့ဝန်တာပါဘူး။တတ်ကောင်းတယ်လို့သိတဲ့ဇလုံးပဲဥက္ကမောင်။ဥစ္စာရင်တော့ဘောနဲ့ကသံဃာကဘယ်သူကသတ်ခဲ့တော့။သစ္စာကတတ်ခဲ့လို့ရှင်းရင်တရားဓမ္မတို့ ကျတုကဝေဒနာတတ်ခဲ့လို့ရှင်အသေးမအောင်ပွားယူတယ်မသေးအောင်မှန်ပြနေပြန်ရမှာပေါ့။သဘောကျလား။အခုတော့သူကကြီးတတ်။ဘုရားကြီးတတ်။ကျတုကတတ်ခဲ့တယ်ဘုရားရှိပါရဲ့။ဒီတစ်ခါတတ်ရင်တတ်မတတ်လို့ရှင်ရင်တော့ခင်ဗျားတို့ဘောရရင်သူ့လက်ပြန်ကောင်းစင်းသေးမဲ့စိတ်ကူး။ရှင်းမလား။ဒါပြန်တရားဓမ္မတို့တတ်ဆိုတာတရားမဟုတ်ပါဘူး။ဝေဒနာဖြစ်ပြမြင်ရမှရှု။ ဘောကြဝေဒနာတွေကိုပြည့်ပြည့်မြင်အောင်ရှိပြီမုန်းနေအောင်လည်းနိဗ္ဗာန်ညာတက်အောင်ရှုချဝေဒနာဒီကားလို့ရှင်ဖြစ်တာလဲဒုက္ခသစ္စာပြည့်တာလဲဒုက္ခသစ္စာလို့ပြည့်အောင်ရှုဝေဒနာဖြစ်တာလဲပြည့်တာရောအဲ့ဒီကဲလို့သူ့ကိုပိုင်ပိုင်နေနေသိသွားလို့ရှင်ဝေဒနာတွေအကုန်ချုပ်ဝေဒနာချုပ်တော့ဥက္ကမဝေဒနာနဲ့သာကြရတဲ့ပြည့်တဲ့ပညာသင်္ခါရတွေ เวทนาเนี่ยตายแต่ละเพศเนี่ยยุบๆเตียได้ก่อเอ๊ะพี่จ้ะเรานามรูปนิยอราวิญญาณนิยอราก็ဖြစ်นามรูปนิยอรานามกันน่ะ4บาชุบขึ้นจ้ะเข้าใจอ่ะเอ๊ะนามกันน่ะ4บาชุบขึ้นเนี่ยนละกลาบีตุ้มมาเตเตชาๆตันยุบมาหอบอ่ะวิญญาณนิยอรานามรูปนิยอรานามรูปนิยอราวิญญาณนิยอราสรุป ဒဂါရမတို့တစ်ခုချုပ်ရင်ပါတယ်လို့တစ်ခုချုပ်ကိုရှုတာလည်းမပြောဘူးလားဝိညာဉ်ချုပ်ရင်နာယုတ်ချုပ်နာယုတ်ချုပ်ရင်ဝိညာဉ်ချုပ်တယ်ဆိုတာခန္ဓာ၅ပါးမဆုံးလားဒါပြန်ခန္ဓာ၅ပါးပါသစ္စာတရားအဲဒုက္ခသစ္စာချုပ်သွားတယ်ဆိုတဲ့ကိုကဒဂါရမတို့တွတ်တုဒုက္ခဝင်မှာမကျွတ်လားရှင်းရမလားဒါပြန်ဒဂါရမတို့ဝေဒနာပေါ်ရာကိုလိုက်ကြတယ် เวทนาปอยาโหไล่จักเลยมั้ยสรอกญัตตินานะกองเลยมาแล้วอุปัสสาเวทนาปอรันได้ป่ะเนาะกูตะโกลงมาทุกข์ปอแล้วชิเปชุไปป่ะเนาะทุกข์ปอวะนะวะสิริญเสยนายะหรือโสมนัสสะปอวะโสมนัสสะปอแล้วเอ้กูเนี่ยไม่ใส่ดูเตยได้ขาจักเลยกรรมตะกาเว้ท้าได้ขาก็ไม่ป่าวล่ะ ကိုယ်နဲ့သူမျိုးကလည်းမတော်ပါမှမတော်တဲ့ပုဂ္ဂိုလ်ကြောင့်နေကြတဲ့ခါကျတော့ဥက္ကမောင်တို့ကဘာသာလိုက်ကြလဲ။ကမ္မတကာဘောဟောသူမျိုးကြီးပဲ။မလာဘူးလား။အဲကိုယ်နဲ့ဆက်လာတဲ့ပုဂ္ဂိုလ်ကြောင့်သူမျိုးကြီးပဲဘောဥပ္ပခါပဲဆိုတဲ့အိဗယ်မလာဘူးလား။အဲဥပ္ပခါလာတဲ့ပါလို့ရ။ဟောဒီမှာပြရလေလာရင်ဟော။ဒီမှာပြရလေဆိုတော့ဥက္ကမောင်ကဒေါသဒေါကမူလား။
ဒီရင်တော့ကြောင်းလို့